အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါရစေ။ကျွန်တော်တို့ရဲ့မိတ်ဆွေကိုညင်းကြီးခန္ဓာရည်ကိုစီမွေးဖို့ပေါ့နော်။တခြင်းကလေးကကျွန်တော်တို့ကိုခွန်အားပေးသွားပါရစေ။ခန္ဓာရည်ကိုစီမွေးရတယ်။ဟုတ်တယ်ကျွန်တော်တို့ကဟိုသူများကိုလှုပ်ရတယ်ကိုမရှိဘူး။ခံရတာကြီးပဲဆိုတော့လေခန္ဓာရည်ကိုစီမွေးမှပဲဖြစ်မယ်။အဲ့ဒါကအဲ့လိုဖြစ်နေတယ်အဲ့တော့ဒီကာလကကျွန်တော်တို့လည်းခံရတဲ့ကာလပဲကျွန်တော်တို့နှံရတဲ့ကာလကလာအောင်မလားမသိအဲ့တော့ကိုကြီးတချင်းဆိုရင်နှံရတဲ့တချင်းတစ်ခါလောက်ဆိုရင်ကောင်းမယ်ခံရတဲ့တချင်းမဆိုပဲနှံရတဲ့တချင်းတစ်ခါလောက်ဆိုရင်ကောင်းမယ်ထင်တယ်ကျေးဇူးတင်ပါတယ်ဒီနေ့အားလုံးပြည့်စုံခြင်းကျွန်တော်တို့ဆုံတွေ့ခွင့်ရတယ်ပိဋကဟာယဖွဲ့ခွင့်ရတယ်ဆရာတော်ရဲ့အစီအစဉ်မှာပါဝင်ခွင့်ရတဲ့အတွက်လည်းအထူးပဲကျေးဇူးတင်ရှိပါတယ်ဥစွာဖရာသခင်ကိုလည်းကျွန်တော်တို့ကျေးဇူးတင်ရှိပါတယ်ဆရာတော်ကြီးလည်းကျမ်းမာပါစေကျေးဇူးတင်ရှိပါတယ်ဒီနေ့မြင်တွေ့ရတဲ့ညီကိုမတော်မများအားလုံးကျမ်းမာကြပါစေဒီနေ့ဒေသနာမှာအားလုံးပါဝင်ပြီးတော့မှခံယူကြမဲ့လူစောက်တည်ကြမဲ့လူများအားလုံးပေါ်မှာလည်းဖရာသခင်ကောင်းချီးပေးပါစေဒီနေ့ကတော့ကျွန်တော်အခြေပြုထားတဲ့ကျမ်းချက်ကတော့ယာကုပ်ပေါ့နော်ရှင်ယာကုပ်ဩဝါဒစာအခန်းကြီး1အငယ်15ကနေ29ရှင်ယာကုပ်ဩဝါဒစာအခန်းကြီး2အငယ်15ကနေ29ဖြစ်ပါတယ်။ညီကိုမောင်နှမတို့သည်အဝတ်ချီးစီးရှိပြီးနေ့တိုင်းစားရသောအစာမရှိသောအခါတင်တို့တွင်တစုံတစ်ယောက်သောသူကငြိမ်ဝတ်စွာသွားလော၊နှွေးကြလော၊ဝါကြလောဟုပြောလျက်သူတို့ကိုနှစ်တော်လျော်သောအသုံးဆောင်ကိုမပေးဘဲနေလျင်အဘယ်အကျိုးရှိသနည်းထိုနည်းတူအကျင့်နှင့်ကင်းသောယုံကြည်ခြင်းသည်တပါးရှိသောကြောင့်အသေဖြစ်၏ဒီနေ့သွားချင်တာကတော့ဒီရှင်ယာကုပ်ဩဝါဒစာအခန်းကြီးနှစ်အငယ်18ဖြစ်၏ဆိုတာကိုစံကျင်အတွင်းနဲ့အဝေးကိုကျွန်တော်သွားမှာမဟုတ်ပါဘူး။ဒါကိုကျွန်တော်အငင်းပွားခြင်းလို့ဒီလိုတက်လာတာလည်းမဟုတ်ပါဘူး။မျက်မှောက်ထဲမှာနေပြီးတော့မှတွေးရအောင်စစ်မှန်တဲ့ယုံကြည်ခြင်းမှာဖျားသခင်စကားတော်ကိုနာခံခြင်းနဲ့ကိုညီမဆလိုအပ်နေတဲ့လူတွေကိုမဆဖို့စာနာတနာခြင်းအဖြစ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုတက်တည်ပြချဖို့မျှော်လင့်တဲ့ဒီနေ့မျှော်လင့်တဲ့ကြမ်းချက်ကိုကျွန်တော်တို့ယူပြီးတော့မှတိဆောက်ဖို့ဖြစ်ပါတယ်စင်မယုံကြည်မှာဖရာသခင်စကားတော်နာခံခြင်းနဲ့ခုနာတနာခြင်းအဖြစ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုတက်တည်ပြချဖို့ဒါကိုကျွန်တော်တိုက်တွန်းလို့ဆိုချင်တာဖြစ်ပါတယ်ဂလာတိဩဝါဒစာအခန်းကြီး5အငယ်6ခခွေးမှာမေတ္တာအဖြစ်ပြုပြင်တတ်သောယုံကြည်ခြင်းတည်းသာကျွယ်ဝပြည့်စုံခြင်းရှိဖြစ်စီကြောင်းတွေ့ရတယ်ကျွန်တော်တို့ဂလာတိဩဝါဒစာခန်းကြီး5အငယ်6ခခွေးမှာမေတ္တာအားဖြင့်ပြုပြင်တတ်သောယုံကြည်ခြင်းတည်းသာကျွယ်ဝပြည့်စုံခြင်းရှိခြင်းကိုဖြစ်စီတယ်လို့ပါတယ်ဒါကြောင့်ကျွယ်ဝပြည့်စုံတဲ့အတ္တတာကိုကျွန်တော်တို့ဘယ်လိုတည်ဆောက်ကျွယ်ဝပြည့်စုံတဲ့အတ္တတာကိုကျွန်တော်တို့ဘယ်လိုတည်ဆောက်မလဲအဲ့ဒါနည်းဆိုလို့ရှိရင်ယုံကြည်ခြင်းမေတ္တာပါတဲ့အတ္တတာဘယ်လိုဆောက်ဘူးကျွန်တော်တို့စိတ်ဝင်စားပါကျွန်တော်တို့အားလုံးလိုအပ်နေတဲ့တမန်တရားမေတ္တာတရားဆိုတာကျွန်တော်တို့အားလုံးလိုအပ်နေတဲ့တမန်တရားပဲဒါကြောင့်မျော်လင့်ချက်မဲ့ပြီးခြင်းတဲ့လူစီကိုကျွန်တော်တို့ရဲ့မေတ္တာပါတဲ့နှလုံးသားလေးအရောက်ပို့ချဖို့ဒီနေ့တိုက်တွန်းလို့ဆိုချင်တာဖြစ်ပါတယ်မေတ္တာနှလုံးသားကိုပို့ဖို့ကျွန်တော်တို့ကျွဲဝတ်သောပြည့်စုံခြင်းကိုရှာဖို့ဖြစ်ပါတယ်အဲ့တော့ခေါင်းစဉ်လေးကတော့သခင်ဤဂယုဏလက်တော်ဒါမှမဟုတ်ရင်နောက်တစ်ချက်ကတော့ကျွေဝပြည့်စုံခြင်းရှိသူသခင်ဤဂယုဏလက်တော်ဒါမှမဟုတ်ကျွေဝပြည့်စုံခြင်းရှိသူဆိုတာကိုဖြစ်ပါကျွေဝပြည့်စုံခြင်းရှိသူဟာဘယ်သူဖြစ်ရှင်လုကာခရစ်ဝင်ခန်းကြီးဆက်ကိုလေ့လာကြည့်ရင်လည်းတိဆောက်သွားမှာဖြစ်ပါလေအဲ့တော့ကျွန်တော်တို့ဒီဟာကတိပီးသားပဲဒီဇလန်းလေးကတော့တထေးကြီးနဲ့လာဇရုဇလန်းလေးပဲကျွန်တော်တို့အားလုံးသိထားတယ်
เออเซลล์อันเจนชูคลีการ์โรจโนจันซาโรมาพัดออกมาเซลล์อันเจนชูลีการ์โรเนสิงกามะกงซีซิงพิอมุ่ยนี่เรตเทจีเออินเดกานามาตะโกโลอนาซิงนี่ป้าวนี่ซินเยดาลาซารุกาตะเทซะบวยมาจ่าเรสนุษะปอกซ้ายะบาซีสุเรต่องตะโดสึกเนี่ยตงลงชินี่ตงลงชินี่ตะเทจีออลาซารุออโทษดูนะอู้ลงอ่ะเตลนดอลาซารุดีก้าวเงินในงานซีซิงเนี่ยตูดออับราฮัมยิงเวนไอสัมยานยาแต่เทจีก็รอเนื้อเสียขันยามรณะในงานไหนเวทนาขันซาดียาถ้าก้าชินลูกาครับขันยิสเช้าอันเงี้ยสกู้กันเนี่ยนั่นสุดที่จะทำให้เพื่อจุดยาไปมาแต่เทจีก็ไม่มีขันซาดียาเลยเวทนามาแต่ตายายาซีอับราฮัมยิงเวมาลาซารุอาตุท่านเซลุกาลุเฮออเรก้าวเงินเนี่ยมรณะในงานรู้กูรู้ตัวลายไม่ยากจังตะเทจีติดตัวเรียกมาอะไรอติจาวโลกามาจังเกเรตุเย่ยี่มีท่านกูตัดตีขันเสียงตัดตีขันบูด้วยเปลี่ยนบูขึ้นดาวโลกามาสิเรมอสีมาสาเรพรอเพตีเยสกากูมีน้ำมะทาวน้ำมะทาวอดูกาตียามาเชนลาบาดีหูตัดตีขันโดเลไม่ยงจีนายโทดูด้วยสิ่งเด็กบอกูมาเปลี่ยนเลยไหนเนี่ยจองนั่นแหละยาทุเรียใบงาโรชินลูกาครีมขันมาใบงาชินลูกาครีมขันยี่สิบเช้าสกูวานาเซโตทุเรียใบงาชินลูกาครีมขันยี่สิบเช้านาเซลีกันตรงเซตีถ้ากาจโนรุเสียอันยาชีเวจโนรุสันนิสกูมาเลติมาเรดูเงมาเลติโยบาเรอาลงติชาเรสแลนลีเวผิดไปอะไรแลนลีกูจโนกาจโนรุดีนี่คิดปงแสงลีเนี่ยจโนกาเปียวจีเช่นเนาะเนเนอันเนพ่วยบีโรเนเปียวจีเช่นเออแซลันตะบาวะเนี่ยสักกองเสียใหญ่ปฐมาบ้านจังหวัดนี้เนี่ยเปียวไม่สุญญ์แซลันตะบาวะเนี่ยสักกองเสียใหญ่กะทักขินเยชูกะเราเยชูพยากะงวยตัดมัดเดปาริเชรีอขวัญคันนี่ยิบโรไฮดีเยล้วมาณีเดยงจีจิงกูค้ายหน่ายหลูเดด้วยลาซารุเนี่ยตะเทจีปုံอุปมาโรพอจาเกจิปะถ้ายีเวเฉ็ดกะรอดียีเวเฉ็ดเปะตัดมัดเดตัดมัดฟารีเชรีคนคันนี่ยิบรอให้ดิอู้เอี้ยนเลยป่ะนะตัดแม่ดิปูญีญีแล้วป่ะดิจนเราตัดแม่จ้ะตัดแม่ดอล้วณีเด้จนเราเนี่ยยงจีจินแลงอ่ะล้วณีเอ้อหากูตีโบด้วยค้ายหน่ายหลูล่ะค้ายหน่ายป่ะลาซารุเนี่ยตะเทจีปုံเนี่ยอุปมากูจนเราค้ายหน่ายပြီးတော့ขอจาจินဖြစ်ပါတယ်အဲ့တော့ကျွန်တော်ลาซารุကိုကြည့်လိုက်ရင်သူ့ကိုသူ့ရဲ့ကြံရင်လက္ခဏာ5ချက်ကျွန်တော်တွေ့ရလာဇရုမှာကြံရင်လက္ခဏာ5ချက်ကပထမအဝတ်အစည်းကြီးဖြစ်တုံးလုံးနေတယ်ဆိုတော့အဝတ်အစည်းကြီးဖြစ်ပထမတစ်ချက်တထေးရဲ့အိမ်တကားအနေရောက်တတိယတစ်ချက်ကဝေဒနာခံစားသွေးဆူနာတွေအနေစိမ့်တွေပေါက်နေတယ်ဆိုတော့ဝေဒနာခံစားနေရတတိယချက်နောက်စတုတ္ထအချက်ကအစာအိစာသူကတောင့်တတယ်ဆိုတော့ငတ်မော့တောင့်တသူကစာလောင်ငတ်မော့နေတယ်လက်နောက်တစ်ခါသူကသူဆင်းရဲဖြစ်တယ်ဆိုတော့သူ့ရှိမှာကျွန်တော်တို့ဒီလိုကြည့်လို့ရှိအချက်၅ချက်ဘုဘဆေးကြီးရှိတယ်ဧည့်သည်ဖြစ်တယ်ဝေဒနာခံစားရငတ်မော့တောင့်တနေရတယ်ဆင်းရဲသားတယောက်ဖြစ်ဒီအချက်၅ချက်တွေ့အဲ့တော့တထေးကြီးကိုပြန်ကြည့်ရင်သူ့ရဲ့ဇယိုက်လက္ခဏာပေါ့နော်ခုနဇက်ကောင်ဇယိုက်ဆိုတော့သူ့ရဲ့ဇယိုက်လက္ခဏာကကျွန်တော်၈မျိုးသွားတွေ့ဘာတွေ့လဲဆိုတော့တထေးကြီးကလောကစည်းစိမ်ကိုအပြည့်ခံစားပြီးတကူကောင်းစံပထမတစ်ချက်တကူကောင်းစံလောကစည်းစိမ်ကိုအပြည့်ခံစားပြီးတော့တကူကောင်းစံဒုတိယတစ်ချက်ကအတ္တကြီးပြီးတော့ဂယုဏမျက်စိမရှိဘူးအတ္တကြီးတယ်ဂယုဏမျက်စိမရှိဘူးတတိယတစ်ချက်ကကာမဂုဏ်ကိုနေ့စဉ်ခံစားလျက်အငယ်ဆုံးသောသူလစ်လူရှုတာလေသူကတော့ကာမစုကာမဂုံစီးစိမ်ကိုနေ့စဉ်ခံစားတယ်အငယ်ဆုံးသောသူကိုပြိလိရှုပြီးတော့နေရက်စတုဒ္ဒအချက်ကတော့စင်ရဲသားတို့ကိုတနာတတ်သူမဟုတ်ဘူးတဲ့စင်ရဲသားတို့ကိုတနာတတ်သူမဟုတ်တဲ့လူကဖျားကိုမယိုသေးသောသူဖြစ်တယ်ဒါတုတ်တန်ကြံအခန်းကြီး14အငယ်31ကိုဖတ်ကြည့်ကျွန်တော်တို့တွေ့တယ်စင်ရဲသားတို့ကိုတနာတတ်သူမဟုတ်ရင်ဖျားကိုမယိုသေးသောသူဖြစ်တယ်ဆိုတာကိုတုတ်တန်ကြံအခန်းကြီး14အငယ်31မှာ
ซินเยดารุกูญินเซยดอดูดีพันซินดอมูดอพะยากูแก่เยอีเดพะยากูเยอตวยดอดูกาซินเยดอดูรุกูตะนาตะเออซินเยดาริกูมะตะนาวูโซยิงเอ้อพะยากูมะอยู่ตีเดพะยาจันโนรุสรุระอะนีเนตุ่ยมาเปะบาเรปิสมะเฉะนีนีโอรุตุยไทกาแม่เวณีได้ชินตะเข็ดกูเซ็งๆกากๆนี่แหละปิสมะเฉะนอกตะเฉะก็รอเผ่ามัดชินไม่ရှိဖြစ်ดินอกตะคาโลกีตัดมัดชินมะเลวิญญีอ่ะญั่นဖြစ်เนี่ยโลกีตัดมัดชินนี่มะပြီးတော့วิญญีอ่ะญั่นဖြစ်เนี่ยตัตตมะตะเฉะဖြစ်ပြီးတော့พยาปี้ท่าได้อเชิงสวนอาอุษาบันดากูဖြုံးตีได้ลุบาละဖြစ်ดิตู้เยဇယိုက်ลักษณะเฉ็ด8เฉ็ดจนชาคุยတွေ့ရှိပါတယ်ลาซารุก็อัจฉะ5ชิ้นဖြစ်တယ်တတိကြီးကတော့အထက်အခုနအချက်8ချက်ကိုပြပြရမှာဖြစ်ပါတယ်အဲ့တော့တတိကြီးကလူကောင်းလားလူယုတ်လားကျွန်တော်တို့တိတုဩဝါဒစာအခန်းကြီး1အငယ်7မှာတတိကြီးကအစာကျူးတယ်ဆိုတော့တတိကြီးကစားကျူးသောသူဖြစ်တော့စားကျူးတဲ့လူကတဲ့အဲ့ဒီမှာသူကကြပြာလေးနဲ့ရေးထားတယ်တိတုဩဝါဒစာအခန်းကြီး1အငယ်7မှာကရက်သားမြေမှုသာဆွဲလန်းသားရဲ့ကြံကြုတ်စားကျူးတုတ်တုတ်လူယုတ်ပေခုစားအစာကျူးတယ်အကုန်ရှုထားတယ်လူပါလူယုတ်ပေဖြစ်ကျမ်းစာထဲမှာအဲ့ဒီတိုင်းပဲအဲ့တော့တထေးကြီးကလူယုတ်ဖြစ်အခုခေတ်ကျွန်တော်တို့ครูนี่อโชบ่เนาะอโชแลก้าวเนี่ยครูนี่เนี่ยอายิชิบาดาดีโลမျိုးขอไหนเลยรู้ทีเนี่ยกูบากูชั้นตาบ่เว้ยจูซาပြီးတော့มากูหากูเว้ยซีวากูอัตตะตุ๊ยบะโลเว้ยผิดๆเตชินเตชินๆๆไอ้หลูမျိုးตะเทจี้หลูမျိုးบ่ดิขึ้นมาครูนี่บ่เนาะเออซินเยดากูปริศกาอาภิตูอ่ะยีท่าดาก็ PTOCHOS สนเราผัดรู้ရှင်โปรโตสปโตชุสไอ้หลูขึ้นมาทีP T O C H ဆိုရယ်သူကဂရိဘာသာနဲ့လေအဲ့လိုဖြစ်မဲ့တင်တယ်အဲ့တော့အဲ့လိုပေါ့နော်အဲ့တော့အတိတ်တွေကပါလေဆိုတော့ဆင်းရဲသားကိုဆင်းရဲဒုက္ခအမျိုးမျိုးခံစားနေရသဖြင့်တိမ်ငယ်စွာဖျားသခင်မဆာမှုအမှန်လိုအပ်ဆင်းရဲဒုက္ခအမျိုးမျိုးခံစားနေတိမ်ငယ်ပြီးတော့ဖျားသခင်မဆာမှုအမှန်လိုအပ်နေတဲ့လူကဆင်းရဲသားဆိုတာကိုအတိတ်တွေဖွင့်တာမဆာမှုကိုရှာနေတယ်ရွေးနှုတ်ကဲတင်ခြင်းကိုစောင့်မြော်နေတဲ့လူပေါ့နော်ဒါဒါဆင်းရဲသားဘူးဆင်းရဲသူတို့ကကောင်းငင်နိုင်ငံကိုရှာတွေ့ဖို့လွယ်ပါတယ်ဖြောက်မှတ်ခြင်းတရားကိုရှာတွေ့ဖို့လိုတယ်လွယ်တယ်ကျွန်တော်တို့ဗုဒ္ဓဘာသာစကားမှာကြတော့ဆင်းရဲလီလီတန်ဝေရရအမြဲတမ်းတန်ဝေကတရားရနိုင်တာကသူ့ဆင်းရဲတွေကများတယ်ကျွန်တော်တို့ငွေရတတ်တဲ့လူကတန်ဝေကတရားရခဲ့တယ်ဒါကြောင့်မလို့ကျွန်တော်တို့ဆင်းရဲသားတွေကကောင်းငင်နိုင်ငံကိုအလင်းအမြန်ရှာတွေ့နိုင်တဲ့ဖြစ်ဒါကခုနဇလန်းရဲ့သဘောတဘာဝနဲ့ဇက်ကောင်ဇယိုက်ကိုကျွန်တော်ဖော်ပြသွားခြင်းဖြစ်အဲ့တော့ဒုတိယပိုင်းနေမှာဒီလာဇရုနဲ့တထေးကြီးကိုကမာတရားရှုတော့ငါကျွန်တော်လေ့လာကြည့်မှာဖြစ်ပါတယ်အဲ့တော့ထာဝရဖရာရဲ့ထာဝရဖရာထာဝရဖရာအပိုင်းပေါ့နော်ထာဝရဖရာကဆင်းရဲဒုက္ခရောက်သူတို့ခိုးလုံရဖြစ်တယ်ဒါကျွန်တော်တို့ဇလန်း14ငယ်6မှာရှိကူညီမဆသောအရှင်ဖြစ်တယ်ဇလန်း40 18လွတ်မြောက်ခြင်းကိုပေးတဲ့အရှင်ဖြစ်တယ်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး1ငယ်10မှာမဆာထောက်ပံ့သောအရှင်ဖြစ်တယ်ရှင်လူဝါခရစ်ဝင်အခန်းကြီး1ငယ်52 53ရှိတယ်ဒါဖြင့်ထာဝရဘုရားရဲ့ကျွန်တော်တို့ကြံ့ရင်လက္ခဏာတွေကသူ့တစ်ပါးအတွက်ပဲကိုလွန်ရာကိုညီမဆာရာလွတ်မြောက်ခြင်းကိုပေးတယ်မဆာထောက်ပံ့သောအရှင်ဖြစ်တယ်ဒါဆိုရင်သခင်ယေရှုကတော့သခင်ယေရှုကဥစ္စာပစ္စည်းတက်မဲ့ခြင်းနဲ့စင်ရဲသားတို့ကိုလှစ်လူရှုခြင်းကိုအလွန်ရွတ်မုန်းတယ်ရှင်မာကုခရစ်ဝင်အခန်းကြီး10ငယ်18ကနေ25အထိကျွန်တော်တို့ဖတ်ကြည့်ရင်တွေ့မှာဖြစ်ပါတယ်အဲ့ဒါမှာတထေးကလေးဇလံပေါ့နော်တထေးကလေးရှင်မာကုခရစ်ဝင်အခန်းကြီး10အငယ်18 18ကကျွန်တော်တို့သခင်ယေရှုကြွလာတဲ့အခါမှာလမ်းမှာလူတစ်ယောက်ကအထံတော်ကိုကြီးလာပြီးဒူးထောက်ပြီးတော့ကောင်းမြတ်တော်စေအားဆိုပြီးတော့မှထာဝရအသက်ကိုအမွေခံရငါကျွန်တော်ဒီအဘယ်သို့ပြုရပါမည်ဆိုတဲ့ဟာပါအဲ့တော့တခင်ရှုကတထေးလေးကိုသူ့မယားကိုမပြစ်မနဲ့သူ့အသက်ကိုမတတ်နဲ့သူ့ဥစ္စာမကိုးနဲ့မမှန်တက်တည်မခံနဲ့သူ့ဥစ္စာမတရားမ
ไอ้เนี่ยมีบ้ากูยุติสวาปิวาซาเดพีจันนรุจินยาตุติยาไดเมจันนรุโยไลเดกามาดีเทลิกาโยเลปิญญาชิมยากูจันนรุดิเงยสายสาวสาวเต็งไนทุกทุกอยู่เลยยังก้องเงินบนในพันนาทุกอย่างเมลูกเด็กกามาเราพี่เรามาลวกกันเองกูทำบุลาลูกเด็กกามาตัวย่าสวัสดิ์อุตส่าห์กูจัดเอาตัวชีวิตผู้สักการูจ้าลีเนี่ยน่าพี่วิเนี่ยน่าพี่วิสิ่งมาตาเนี่ยตัวลีถ้าก็ที่ลีมาโมจันโอรุนี่กูมองน้ำมาเลยดีรู้ไหมจันโอเลดีรู้ไหมพี่มาอายายาโกลงยาวมีรู้จันโอรุตะเคียนเยซูน่ากูไล่ยามเอโกลงส่งลูกพี่เรามาไล่ยามเอสุจันโอไม่มาใหญ่มาเจ้าลูกจันโอเลไอ้จะที่ลูกลูกไหมเนี่ยน่ามาตาเมียเนี่ยไหมจันโอเลตัวบุชิบาถ้าพี่แม่พยายามจะบอกตัวว่าแต่คือเยซูดีอุตส่าห์พิสิทธิ์แต่ไม่ชินเนี่ยเสียดารู้ที่ลูกชิจูอัลลอฮ์ยุ่งมองเนี่ยถ้าจันโอรู้ตัวยังจันโอรู้ตัวยังเลยครับที่ลงลงที่ลูกชิจูงาเนี่ยเสียเจมีพิษตัวเด็กตัดเทจิกาตัดเทจิเอเซียกาตัวเด็กมาตรงเด็ดมูน่าพัดว่าดูเว้ยเสียดากูตัวดูท่านเส้นอมุดอพยากเกย์ยากูยูตัวดูมุดาเสียดอดูรูปนาฏิทัศน์ที่จีก้าจีตเสียดากูทำมาท่านเสียดากูเกย์ท่านเสียดูรูเรื่องมาเลยป่ะที่เสียดอดูกันเลยพยากเอ๋ปงดันนนเนี่ยท่านเส้นทาร์ดเสียดามยากาพยาตะขิงอัตุจิชูสาวมาจิงกูขันซายาเรตุยาติเด็กเอลูตัดที่จีก้า พยาธิคิงโอยูเตียวดูพิมพ์เมสเนี่ยเสียดาลาซรูโกตนาเมยุนาเซมุยเมช่วยมุยเอ็กฮันเจนิพิวมาบ่าตีจ้าบ่าวพิวถ้าพิมพ์ดีลูฮารีลงวะกิยูมาไซดาพยาธิคิงเกย์เรพยาโกมาอยู่เตียยาเรลูมิวพิดเอเดวุดเอามามาจีบลงวะตัวเองน่าจะกล่าวว่านายยาวนี่เรเอเดวุดออกมาเลี้ยงชูฮารีอาจารย์ เสียดามุกซูมาเงยซงนอดูรูกูกิยูนาเมสซี่ชิดูปะช่วยมวยเชนเจ้ามิงลาชิดูเพื่อเดลุตัวเดนนั่นสันนี่เงยกูมาเปียบาร์เองเสียดามุกซูมาเงยซงนอดูรูกูกิยูนาเมสซี่ชิดูปีช่วยมวยเชนเจ้ามิงลาชิดูไอ้ลูกตราเดียชิดูเสียดักเห็นกางจีเอเซนบีเรจ้าตัวเดนเจ้าคันจีสติเงยนั่นสันลีนั่นสันงามาพบยาทาร์ ส่วนเจ้าดูดีช่วยวาเลมีตุลบ้ากูยีลองนอดูดีกูร้องกูได้ยีลองจริงจุกกูขันยาเล็กที่จันโอรุตัวเดนขันจีสติเงินนั่งงามาตาเสียรอจันโอรุอเมริกาพี่อพยานี่เดียร์แต่ยาสกาลีบ้าตุลบ้ากูยีลองเนี่ยลูกบ้ากูได้ยีลองเนี่ยจุกกูขันตายาที่จันสกาลีอ่ะเกลือตัดเทจิกาเสียดาลาซรูกิยูน่ะเยสีเนี่ยจิโยเนี่ย กองจูลุงสงขันสายมาเลวตัวเลวเส้นนั่งเดมานั่งมีออตุนดูจีนเส้นเนจีนอัตตาจีจีนจอมมิมิเองจะกานามาชีเกกูเนสัสไซนุพิลเลียเนกูเนอเมียชิบูชิชิมิดาเปียบูเมียวแล้วเจ้าตะเข็งคริโดกะงาดีมุติโดกะเตโนดีมาจุยยิงอัตโดกะเต้าโคมาปีเอเดวุกุมาปิวอวุเนมาพงล้วน อนาโยกะสวยดีกูมาชี้ชูมาพิวสู่ตัวเช่นดีกูจันโอรุตัดเทจิลูปงแซงกูจันโอรุลูปงแซงกูพยายามตะเคียงอาชิมาเด็กเรื่องขันจีนั่งเซงอาเอเงลิซาติลิซาชาวมาพิวทาราเป็ดไอ้ดูลูมิวกาทาวราพิจารณ์มรณะในงานกูเจ้ามรณะในงานกูเจ้าใหญ่ แต่เทจิกาพยายามตะเคียนบานาซูเบบานาเทงกองดูเบดาวิเมเลพยายามเลยลูอัดเดนพยายามด้วยเนี่ยลูอัดตุบีเบบานาโกต้องบุพยายามตะเคียนกาคุณอาชิมาเด็กเรียนนั่งเซงาเงินนั่งเสียงนั่งเสกคงปัจจีฉันตาเรตเทเรียดีลูมิวบานาโกเบลูต้องอ่ะมันเลยพยายามตะเคียนกาเฟย์ขันมาตาบิดาพิษอันนี้เฟย์ขันมาตาจริงกูเทจิกาลงวะเลยลูชูลงวะคือยูมาใส่ดีลูแต่เทมิวกู บ้านนากูอจุ๊ยเสียวตู้พิวเกว่าจริงอ่ะจุ๊ยว่าพี่ตัวจริงอ่ะเปลี่ยวไหมพยายามจะเก่งอ่ะ
ရှင်မသက်20အပြိဝင်ခန်းကြီး25 29မှာတခါအခုတော့သူကရတ်တတ်ပြီမဲ့လေသူကသူတပားကိုမတနာတတ်တဲ့ခါကြတော့အကျင်သူသည်ဆင်းရဲရှိသမျှကိုလည်းဖရာသခင်ကနှုတ်လေဦးမယ်ဆိုတဲ့ထက်မှာသွားပါတယ်ထက်မှာဘယောက်ကောင်းကြီးခံစားစရာမရှိဘူးဒါကြောင့်ဆင်းရဲသားလာဇရီကိုလှစ်လျူရှုခြင်းကအသက်တာဆုံးရှုံးပြီးထာဝရနဲ့ရဲကိုမှရောက်သွားတယ်တချို့ကျွန်တော်ကြားဘူးတယ်ပေါ့နော်တရားဟောချက်တွေထက်မှာတထေးကြီးကိုလာဇရုကဘာလုပ်လို့လဲတထေးကြီးကငရဲသွားရအောင်ဒီလိုမျိုးကျွန်တော်ကြားဘူးတကယ်ကဖရာရဲ့တမာတရားနဲ့နှိုင်းရှီဒီလိုမျိုးတထေးကြီးလိုနေပုံထိုင်ပုံမျိုးဟာဖရာသခင်ကိုကဲ့ရဲ့ဖရာသခင်မယုံတည်တာဆိုတာကျွန်တော်တို့သိရမှာဖြစ်ပါတယ်အဲ့တော့ဒီဇလန်ကအဓိကမိမောင်ထိုးပြလို့တဲ့အချက်ကလောကမှာကြံ့ရင်ခဲ့တဲ့တထေးညီ၅ယောက်လို့ခေါ်တဲ့ကျွန်တော်တို့ကျမတို့၅ယောက်เนาะကျွန်တော်တို့ပါမှာထင်ပါတယ်၅ယောက်ထင်မှာကျွန်တော်တို့လည်းပါမယ်လောကမှာဖရာသခင်ပြည့်ညတ်ထားသည်မြတ် prophet ခန့်ထားပြီးတော့မှဆက်တယ်တွေးကြော်လီသည်မြတ်နားမထောင်ကျွန်တော်တို့နားမထောင်အဲ့တော့ကျွန်တော်တို့ရှင်လူကခရစ်ဝင်ခန်းကြီး16အငယ်28ကနေ31ဒီဖတ်ကြည့်ကျွန်တော်တို့ပြေးမှာတတိကလည်းအိုးဘာထို့သောမှန်လင်ကျွန်ုပ်၌ညီ၅ယောက်ရှိပါချီသည်ဖြစ်ပြီသူတို့သည်ဤပြင်းပြစွာသောခံရအရတ်တို့မရောက်မီကြောင်းသူတို့အားတက်တည်ခံစေခြင်းကလာဇရုကိုကျွန်ုပ်အဖကြီးအိမ်တို့ဆေလွတ်တော်မူပါကျွန်ုပ်တောင်းပန်ပါယူပြောဆိုလျင်အာဗရာဟံကသင်ဤညီကိုတို့၌မောရှိမှဆက်၍ပရောဖက်များရှိကြ၏ပရောဖက်ဤဇကားကိုနားထောင်ကြစေဟုဆို၏တတိကလည်းမဟုတ်ပါအဖအာဗရာဟံသေးသောလူစုတွေကတယောက်သောသူသည်ထမြောက်၍သူတို့ရှိရာသို့သွားလေသူတို့သည်နောင်တရကြပါလိမ့်မည်ဆိုသောအာဗရာဟံကသူတို့သည်စကားပရောဖက်စ်စကားကိုနားမထောင်ရင်တယောက်သောသူသည်သေခြင်းမှထမြောက်တော့လေမယုံနိုင်ဒီဇလန်လေးကအဓိကမိမောင်ကိုပြလိုက်တာကဒီဟာပါပဲလောကနာမှာကြံတဲ့တထေးရဲ့ညီ၅ယောက်လို့ခေါ်တဲ့ကျွန်တော်ကျမတို့အားလုံးလောကမှာဖျားသခင်ပြည့်ညတ်ထားသမျှ prophet ခန့်ထားပြီးဆက်ပဲတတိပေးကြွေးကြော်လီသမျှကိုနားမထောင်ပဲတည်းအထေးကြီးကဲ့သို့နေထိုင်အသက်ရှင်သွားမယ်ဆိုရင်သေယာမရှင်ပြန်ထောက်မြောက်လာပါလေလို့တတ်တည်ခံအောင်မယုံကြည်နိုင်သူများသာဖြစ်နေကြမှာဖြစ်ပါလေဒါကြောင့်မလို့ကျွန်တော်တို့ဖျားသခင်ခန့်ထားတဲ့သင်အုပ်ဆရာဖျားသခင်ခံဆက်ကပ်အနံ့ထားတဲ့ဆရာလူကြီးသူမမိဘတို့ရဲ့တမာတရားနဲ့အညီသုံးမသွန်သင်ခြင်းနှုတ်ကပတော်ကိုဖရာသခင်ပြီးတော့ပြည့်ညတ်တို့ကိုကိုးစားနားထောင်နာခံလိုက်လျှောက်ရန်အတွက်ကျွန်တော်တို့မလုပ်ရင်အခက်လန်းကိုကျွန်တော်တို့အမြဲတမ်းအမှတ်ရနေရမှာဖြစ်ပါလေ။ဒါကြောင့်မလို့စာနာနာခံရေးပေးလူခြင်းသည်သင်ခရစ်တော်ရဲ့ဂုဏ်တော်နှင့်ဆိုင်သောသဘာဝဖြစ်သည်ကျွန်တော်တို့ကသာနာနာခံပေးလူခြင်းကသခင်ခရစ်တော်ရဲ့ဂုဏ်တော်နဲ့ဆိုင်တဲ့တဘာဝဖြစ်တယ်ကျွန်တော်တို့လည်းသခင်ခရစ်တော်ကိုယုံကြည်ဝတ်ဆင်ပြီးဖြစ်တယ်ယုံကြည်သူများဖြစ်တဲ့အခါမှာသခင်ခရစ်တော်ရဲ့ဂုဏ်တော်တဘာဝနဲ့ထပ်တူသာနာ၍ပေးလူကြသူများဖြစ်ရလိုအပ်ပါတယ်အငယ်ဆုံးသောသူတို့ကိုဂယုဏမျက်စိနဲ့ကြည့်ရှုတွေးမွေးရန်သခင်ခရစ်တော်ကတထေးကြီးရဲ့အသက်တာနဲ့ကျွန်တော်တို့ကိုတွင်တင်နေပါတယ်ကျွန်တော်တို့ကထေးကြီးဖြစ်ခဲ့ကျွန်တော်ကတထေးကြီးပေါ့နော်ခုနတထေးကြီးနေရပါတော့တထေးကြီးဖြစ်ခဲ့ရင်ကျန်းစာတွေကတထေးကြီးလိုပဲမပြုတ်မှုမိဖို့ဖရာသခင်ကအလိုရှိပါတကယ်လို့ကျွန်တော်ကလာဇရုဆင်းရဲသားတစ်ယောက်ဖြစ်ခဲ့မယ်ဆိုလို့ရှိရင်လေသစ္စာရှိသောငယ်သားကောင်းပုံမြင်တဲ့ကအတိုင်းပဲဆင်းရဲတော်လည်းပဲသစ္စာရှိသောငယ်သားကောင်းဖြစ်ရမှာဖြစ်ပါလေဒါမှမဟုတ်လို့ရှိရင်ကျွန်တော်ဆင်းရဲတော်လည်းပဲထိုသူမှာရှိသည်မြတ်နှုတ်သိမ့်အောင်မယ်ကျွန်တော်တို့တစ္ဆာရှိတဲ့ငယ်သားကောင်းဖြစ်ဖို့အရေးကြီးပါလေဒါကြောင့်မလို့ဒီနေ့ကျွန်တော်တို့သင်ခန်းစာလေးကဆင်းရဲသောသူများကိုကျွန်တော်တို့ပြချတယ်ဆင်းရဲသောသူများအိမ်သားတိချင်းတွေလည်းရှိတယ်ကျွန်တော်တို့ကိုယ်တိုင်လည်းဆင်းရဲတဲ့အခါရှင်ဆင်းရဲတယ်ပေါ့နော်မိမအိတ်ထဲကပတ်စံနှိုက်တဲ့အခါလည်းရှိတယ်ဒါဆင်းရဲသွားလို့သွားပြီးတော့မသိမသာသွားနှိုက်တာလည်းရှိတယ်အဲ့တော့ဆင်းရဲသားတွေပေါ့နော်ကျွန်တော်တို့
จันนรุสิยาดาริกุบลูลูกเดชรออภิโยอสูอันนี้อิทัยอจิสัยกุจันนรุวาจีวิญญมาเลจีเดสาริธามาเลจีเดตุรุกุเอาแตนจาเรลูดีเน่งจาเรลูดีลูจันนรุวาตั้มมาชินจามาชีคุณูมาลาสูมิวสุเรสกายะพินเน่งลูจาดาดิเมเลยาดิจันขันจีเน่งเอกูมาพยาตะคิงะสิยาดอดุนยากุจวยวาปิสุရင်ရှိသူလို့ချီးမွမ်းဖော်မှတ်တာပြုထားပါအဲ့တော့သူတို့ရဲ့အကျင့်ကျင့်တာဒုက္ခခံတာလို့ဒုက္ခခံစားရတာဆင်းရဲခြင်းကိုသိရတယ်ဒါပေမဲ့လည်းသူတို့ဟာဆင်းရဲဒုက္ခအမျိုးမျိုးခံထားရတယ်ဓမ္မတိုက်တည်ဖြစ်တယ်သူတို့ကအထက်ထက်အနီးနီးလေ့ကျင့်ထားတဲ့ယုံကြည်သူများဖြစ်ဘဝရဲ့ဒုက္ခအမျိုးမျိုးကိုခံစားပြီးနှလုံးသားထဲမှာ trauma တွေအများကြီးရှိတော့လည်းပဲဖျားသခင်ရဲ့ကောင်းမြတ်ခြင်းကိုဒီတီချာချာတည်တဲ့ကြွယ်ဝပြည့်စုံဖြစ်တယ်ဆိုတာကျွန်တော်တို့အမှတ်တမင်နဲ့ကြော်လွှားသွားလို့ရဘူးလောကထဲမှာဆင်းရဲတာမဟုတ်ဆုံးမအငယ်ဆုံးသောသူကကျွန်တော်တို့နဲ့အဆင်ရှိတယ်သခင်ခရစ်တော်ကငါမူကားတင်းတို့နဲ့အဆင်မရှိဘူးတဲ့ရှင်မတက်ခရစ်ဝင်ကျမ်းအခန်းကြီး26အငယ်17မှာထားပါတယ်သခင်ခရစ်တော်ကိုအဆင်ပြည့်စုံလို့ရတယ်ကအငယ်ဆုံးသောသူတယောက်ကိုပြုကြတဲ့ဓမြအတိုင်းငါအာပြုကြပြီဆိုတော့မိန့်တော်မူတဲ့အတိုင်းလာသရုပ်ကဲ့သို့သောသူတို့ကျွန်တော်တို့ကပြုစုကျွေးမွေးလျက်ကောင်းငင်တကားကိုခောက်နိုင်ကိုကြည်ပါလေ။ယုံကြည်သည့်တဦးချင်းရဲ့ကျွေးဝပြည့်စုံခြင်းရှိသူဖြစ်စေတဲ့အကြောင်းကိုကျွန်တော်တို့ကဒီနေ့အသေးကြီးနဲ့လာသရုပ်ပုံပြင်ကိုဖျားသခင်ဟောကြားပေးနေတာကိုကျွန်တော်တို့ဒီနေ့နာယူမှတ်သားရင်းနဲ့ကျွန်တော်တို့အသက်တာမှာကျွေးဝပြည့်စုံမှုအသက်တာတစ်ခုကျွန်တော်တို့ဖြစ်လာဖို့ဖျားသခင်ရဲ့ဂရုဏာလက်ကိုမြင်ဖို့ကျွန်တော်တို့ဒီနေ့အချိန်ခါကောင်းဖြစ်ပါလေ။ဒါကြောင့်မလို့ဒီနေ့ကြတော့တရားစကားအဖြစ်ကျွန်တော်ရဲ့ညီကိုမောင်နှမများတိဆောက်နိုင်ကြဖို့အနည်းငယ်တိုက်တွန်းခွန်အားပေးလိုက်ရပါတယ်။ကြားနာသူပေါင်းဖျားသိကောင်းကြီးများစွာဆုံးလောင်းပါစေ။